တင်းရဲ့ဘဝမှာကြီးမားတဲ့အတားအဆီးတွေနဲ့ရှင်ဆိုင်နေရပါသလားအဲ့ဒီအခက်အခဲကတင်းကိုရက်တန့်သွားစေတယ်လို့ခံစားနေရပါသလားကျွန်တော်အများစုကအခက်အခဲတွေကိုရှောင်ရှားဖို့ကြိုးစားကြပေမဲ့အဲ့ဒါဟာမှားယွင်းတဲ့ချင်းကပ်မှုတစ်ခုပါအတားအဆီးဆိုတာတွားရမယ့်လမ်းကြောင်းပဲဖြစ်ပါတယ်ပထမဆုံးတင်းရဲ့အမြင်ကိုထိန်းချုပ်ပါပြဿနာကိုစိတ်ခံစားမှုနဲ့မကြည့်ဘဲအခြေအနေမှန်ကိုတည်တည်ငြိမ်ငြိမ်နဲ့မြင်နိုင်အောင်ကြိုးစားပါပူပန်မှုကိုဖယ်ထုတ်ပြီးအရာရာကိုအခွင့်အလမ်းအဖြစ်ရှုမြင်နိုင်ရပါမယ်ဒုတိယအနေနဲ့ချက်ချင်းလှုပ်ဆောင်ပါကြီးမားတဲ့ပြဿနာကိုအစိပ်ပိုင်းငယ်လေးတွေအဖြစ်ခွဲလိုက်ပါစတင်လှုပ်ရှားမှုမှာပဲအာရုံစိုက်ပါတဆင်ချင်းဇွဲမလျှော့ပဲစက်တိုက်ခိုက်သွားပါနောက်ဆုံးပြင်းပြတဲ့စိတ်ဓာတ်ကိုထိန်းသိမ်းပါတင်ပြောင်းလဲလို့မရတဲ့အရာတွေကိုညှင်းဆဲမနေပဲလက်ခံပါတင်ထင်းချုံနိုင်တဲ့အရာတွေဥပမာတင်ရဲ့ကြိုးစားမှုတင်ရဲ့တုံ့ပြန်ပုံကိုပဲအာရုံစိုက်ပါအောင်မြင်သူတွေဟာတားဆီးကိုစိတ်ပြက်အားငယ်စရာအဖြစ်မမြင်ပဲသူတို့ရဲ့စွမ်းရည်ကိုတိုးတက်စေမယ့်လက်တွေ့လေ့ကျင့်ခန်းအဖြစ်ရှုမြင်ပါတယ်တင်သွားမယ့်လမ်းကြောင်းဟာခက်ခဲတဲ့စိန်ခေါ်မှုတွေကနေဖြတ်သွားရမှာပါဒီနေ့ကစပြီးတင်ရဲ့အတားအဆီးကိုတင်ရဲ့အာသာချက်အဖြစ်ပြောင်းလဲလိုက်ပါအဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်